BIC ไปก็ทราบว่าผู้ตัวเองตัวที่ BIC นี่มาไม่สะดวกตัว Beijing A7 วะเนาะ A7 กาลีโอไม่สะดวกไปจริงเนี่ยแต่ที่กาลีอ่ะไม่รู้ผิดเหมือนเลยชื่อยกตัวปะเนาะชื่อกล้องเนี่ยจี้มั้ยส่วนเลยตัวอะคูเซตโนวิวปะเนาะแต่มีลงเนี่ยซะ Full LED ปะ Full LED ตัว Precision ဆိုပြောมาတော့ပါတယ် LED အကုန်လုံးကျွန်တော် 3 ဟိုပါเนาะတက်ပြီးဆိုပြောมา3ဟိုမီလုံး3လုံးနဲ့ပေးထားတယ်အပေါ်မှာမှကျွန်တော်တို့ဒီ daylight ကိုအပေါ်အသွားထားတယ် gray ဆိုရင်လည်းကျွန်တော်အရှိမဒါအရှိကင်မရာပေါ့ကျွန်တော် 360 ကင်မရာပါတဲ့အတွက် gray ဟိုဖြစ်တယ်ဒါမင်းတွေကဒီ share တွေအားစားကျွန်တော်ပြောင်း share ပုံစံနဲ့ပေးထားတယ်ဒီမှာလည်း nickel fall ဟို nickel line လေးပေးထားရှိရဲ့အောက်မှာဆိုလည်း adaptive radar adaptive radar cruise ပေါ့နော် radar cruise ပါမယ်ကျွန်တော်အဲ့ဒါလေးကျွန်တော်ပြီးဘက်ကိုကြည့်ရင်လည်းတော်တော်လေးဟိုဘယ်လိုပြောမလဲဆွဲဆောင်မှုရှိတဲ့ဒီဇိုင်းလေးပေးထားပါဘောเนาะကျွန်တော်အလွိုင်းဆိုရင်လည်းအလွိုင်းဆိုရင်လည်းစကူလက်မပေးထားတယ်ဒါဒါအလွိုင်းဆိုရင်လည်းတော်တော်လေးဟိုလာတဲ့ဒီဇိုင်းနဲ့ဘောเนาะပေးထားတယ်ကျွန်တော် 225 55စကူဆိုင်နဲ့ပေးထားတယ် 225 လေး55စကူဆိုတော့ဆိုင်ကတော့ကြီးတယ်တိုင်ယာတော့တိုင်ယာဘုံနဲ့တော်တော်လေးတော့ကုန်မယ်ဘောเนาะဒါဘေးဘက်မှာဆိုရင်လည်းကျွန်တော်တို့ဒီဘတ်ဂျီမန်ဒီမှာလဲကျွန်တော်360ကင်မရာပါထားတဲ့အတွက်ဘေးမှာတော့ကင်မရာတော့ဟိုပါတယ်ဘေးမှာလဲ Nikkei Fall Line နေနဲ့ကျွန်တော်ဒီပါဂျန်ပေါ့နော် Fanner ဒီမှာလဲဟိုနောက်ပိုင်းမှာထွက်တဲ့ဟာလေးထည့်ထားပေးတယ်ကျွန်တော်တို့ဒီဟိုရဲ့ထူးခြားချက်ကကျွန်တော်တို့ဒီ A7 Beijing A7 ရဲ့ထူးခြားချက်လေးတွေအားဘာကိုထူးခြားမလဲဆိုတော့ဒီလက်ကင်လေးတွေပေါ့နော်ကျွန်တော်နောက်ပိုင်းဒီမှာ Range Rover တွေမှာဟိုပြောမယ်ဆို Range Rover နဲ့ပဲပြောရမလို့ဖြစ်နေ Villa တို့ Evo တို့မှာပါလာတဲ့လက်ကင်ဒီဇိုင်းလေးတွေကျွန်တော်ပိတ်လိုက်တာတော့ဘာလို့ဆိုရင်ဒါအခွင့်ပိတ်ပါတော့ခွင့်ပိတ်လေးလောက်သွားတာလေးရှိရဲ့ကျွန်တော်ခွင့်လိုက်ရင်အနီးနားကန့်ရင်ပေါ့နော်အနီးတော့အနီးနားကတ်သွားရင်ကျွန်တော်ခွင့်သွားမယ်တကယ်ဝေးသွားရင်ကျွန်တော်ကိုးပိတ်กว่าတော့ဝေးသွားရင်တော့ပြန်ပိတ်သွားမှာပြန်ပိတ်သွားတာလေးရှိရဲ့အထူးကြတဲ့ဒီဇိုင်းပေါ့ဒါဘေးဘက်တွေဘေးဘက်ဆိုရင်လည်းတော်တော်လေးဟိုဘယ်လိုပြောမလဲဖောင်းလိုင်းနေထုတ်ထားပြီတာဒီဖောင်းမှာကျွန်တော်ဒီကျွန်တော် dynamic sheet ပုံစံပေါ့เนาะကျွန်တော် sheet ရှိနေကျွန်တော်ဒါအနီးနီးနားကတ်လို့ဟိုဖွင့်သွားပါဗောဒါလက်ကင်ဆွဲလို့ရတယ်ကျွန်တော်ဒီ center pillar အစကျွန်တော် tap pillar ဒီလာလာပါပါဒီဇိုင်းချိုးထားပြရလေးတွေ့ရတယ်ဒါအနောက်မီးရေမှာဆိုလဲ LED တွေပဲပြီးထားတယ်ဒါအနောက်ဆိုရင် Beijing ဆိုပြီးမှဒစိကတော့ပြီးထားတယ်ဒါ LED မီးလုံးတွေပဲဒါနောက်ပါနေဆိုရင်လည်းကျွန်တော်တို့ဒီအောက်ပိုင်းဆိုရင်လည်းဒီအနောက်မှာဂျပန်အီဇောကိုပေးထားတယ်ကျွန်တော်ဖိတ်အီဇောတော့မဟုတ်ဘူးเนาะနောက်မှာသူရဲ့280D ဆိုတဲ့ကျွန်တော် Torch ပေါ့เนาะ Torch ကိုပြောမယ်ဆို285 Torch ကိုတော့280D ဆိုပြီးတာပေါ်နဲ့ပေးထား A7 တစ်စိတ်လေးရင်းနဲ့ပေးထားခြင်းဒါနောက်ဘုံမှာဆိုရင်လည်းကျွန်တော်နောက်ဘုံမော်တာတကယ်နောက်ဘုံမော်တာကျွန်တော်တို့ kit sensor နဲ့တော့မဟုတ်ဘူးဒါပေမဲ့ sensor တစ်ခုပါတယ်ရှေ့နောက်နည်းနည်းလေးလုပ်ပေးလိုက်ရင်သူက auto ပွင့်သွားတာရှိတယ်ဒါအနောက်မှာဆိုရင်လည်းကျွန်တော်လီတာ900ကျော်တော့ပေါ့နော်ဆန်တယ် luggage ကြီး3လုံးဆန်မယ်ကျွန်တော်အတင်း1လုံးဆန်တယ် luggage 5လုံးလောက်ဆန်မယ်နောက်ရင်းလိုက်ဒီပါတွေကအစအကုန်ထည့်ထားပေးရလေးတွေ့ရတယ်ဒါပစ္စည်းဟိုဖွဲပြီးတင်လို့ရတာပေါ့နော်အောက်မှာဆိုရင်လည်း spare bin ပေါ့spare bin နေပေးထားတယ်ကျွန်တော်ခြိုက်တယ် spare bin ကဒီသူ့ရဲ့ site နဲ့တူတဲ့ဟာပေါ့နော်ဒါတော့ temporary use only ဆိုပြီးတော့မှပေးထားလေးတွေ့ရတယ်ဒါတော့ emergency light လေးပေါ့နော်ကျွန်တော်ရေးပေါ်တစ်ခုပြတ်တာပါညာဆိုရင်ထည့်ထားပေးရတွေ့ရတယ်တော့အနောက်ထိကျွန်တော်ဒီဘက်မှာ speaker ထည့်ထားပေးတယ်ပြီးတော့တွဲဖို့တွဲဖို့ဟိုဟာတုံးလို့ရမယ် outlet watt လေးကဒီမှာ120 watt လေးကထည့်ထားပေးရလေးရှိရဲ့ဒါကျွန်တော်ရှေ့ကဝင်ကြည့်အောင်ကြည့်ဦးအထဲဝင်ကြည့်မယ်ဆိုရင်ဒါကျွန်တော်တို့ driver seat ပဲပေါ့နော် driver seat ပုံစံပတ်မှာဆိုရင်ဒီမှာကျွန်တော်တို့ဒီ power window button တွေက on auto တွေပေးထားတယ်တကား one dash auto ပေါ့နော်တစ်ချက်နှိပ်လိုက်တာနဲ့တကားအတင်အချတွေပြုသွားမယ် one dash လုပ်လိုက်တာနဲ့ကျွန်တော်တကားအတက်ပြုပေါ့နော်အကုန်လုံးအလုပ်လုပ်သွားမယ်ပြီးရင်ကျွန်တော်တို့ဒီမှာဆိုရင်ဒါဟိုတကားဖွင့်ပေးပေါ့နော် door open ဟိုဒါကျွန်တော်တို့ပါတဲ့ဟာလေးပဲပြောပြပေးရတာပေါ့ဒါဆိုရင်ကျွန်တော်တို့ဒီဘက်မှာ hair acid ပေါ့နော် hair acid ဆိုတော့တောင်တက်တောင်စင်းတွေမှာကျွန်တော်တို့ acid လောက်ပေးတယ်ဒါပါဝင်တယ်ပြီးရင် TRC traction control ပေါ့နော် EPS လို့လည်းခေါ်တယ်ပြီးတော့ဒါနောက်ဘုံမော်တာ power tailgate ကိုဒီကနေ့ဖွင့်ပေးလုပ်ပြလို့ရတယ်ကျွန်တော်တို့ရှိဟို headlight ကိုဟို
ชีฮาไลก็ตรงปอเอาปอเนาะตรงอีเชิงไปลุยอ่ะเชิงไปลุยได้ด้วยอ่ะแล้วดีมาส่วนเองแล้ว Adaptive Cruise ด้วย Adaptive Cruise ด้วยเราดีคอนโทรลไปท่าด้วยอ่ะจ้า Adaptive Cruise ครับเนาะชีก็เรากิโลเมตร90ตัวเอง90ได้ไล่ไปไหนเนี่ยแล้วด้วย Adaptive Cruise เนี่ยคอนโทรลที่ชีเอาปอเนาะเราด่าตัวเองบลาวตัวมันเลยตัวผิวในดาวรู้บ้างรู้ถ้าสวยสีน้ำจะรู้อบอ้าวบ้างรู้ถ้าครูสก็เต็มตัวกิโลเมตรเนี่ยเต็มเลยอ่ะแต่ที่ครูสไปจอดไลท์เนี่ยมาเลยออโต้ไลท์เนี่ยนี่เนี่ยออโต้ไลท์เดี๋ยวบ้างรู้ชิวออโต้มาเวทาร่าไม่สวยออโต้มาทาร่าไม่สวยเสียมองตัวเองจะรู้ที่สันสานนี่ว่าพับไปรู้ว่าสีมีเดียเลมเอ๋งาสวยเลมเอ๋จะรู้นี่สวยตัวออโต้เปลี่ยนไปตัวมั้ยถ้าออโต้สเน่จะรู้มีเดียพ่นอะไรจ้าที่อันนี้ไปพ่นไปเลยอะไรจะรู้ชิเทมาย่าวีเทมาย่าวแล้วกูจะโน้ตเอเซเว่นว่าจังงั้นสนุกจีเลยแต่เทมาฟังก์ชันนี้บาลีปาเลยส่วนจะโน้ตดีสตีอาร์เนี่ยดีวาเลียซ่าจะโน้ตไลฟ์บอลเนาะดีเอลีดีมิลเลนเนี่ยตัวปีท่าเลยจะโน้ตสนุกมากได้ฟังก์ชันนี้เราลงเลยปีนี้มาเราจะคุณโน้ตพีทีบีอาร์ส่วนบลับบ้าปาเลยบลับบ้าก็จะโน้ตยาเอสิกาเทบีอาร์บอลเนาะเอสิกาเทบีมาอย่างเมื่อในสปอร์ตแอนด์เบไทม์อะที่อีวาบ่เนาะคลาสเอาดิจิตอลคลาสเอาดิไทม์ว่าบ่เนาะดิจิตอลมีเจ้าไทม์ว่าบ่จรเราคลาสสิกเปียงมาอะไรสไตล์မျိုးမျိုးเปียงลงอย่างว่าสต็อปไปสปอร์ตเปียงมาดิเซมเบบ่เซมเบยูยูเลยไปเปียงมาจรปิ๊งดิโซยยาสไตล์บ่เนี่ยมามิวสิกอ่ะนี่มาจรดิเทียนี่คลาสเอาดิดิจิตอลคลาสเอานี่มาปิ๊งอะเนี่ยโหปูนี่เหรอถ้าทริปส่วนแล้วทริปบ่เนาะทริปโซจรอูดากิโลเมตรบลาวตัวท่าเลยดาทริปส่วนดาแมนส่วนที่เก้าส่วน68กิโลเมตรเอาชินที่รู้ที่ผมบอกเผื่อว่าเออเรื่องนี้ผมจะบอกดาจรวดที่คุซีพีเทด้าเลยบลาวดีตัวลุยามเลยจรวดเรนจ์ก็บลาวซีบลาวดีตัวลุยามเลยสวาปยานท่าเลยซีปยานท่าเลยปีดาผมก็ตัวพี่รู้จรวดนาวิเกชันบอกเนาะนาวิเกชันเราจรวดดีมากเนาะโอ้ท้าวบอลรู้บอลท้าวบอลเราเห็นเดี๋ยวไปดูรู้บอลเนี่ยมันเสียดายเลยด้วยจรวดดีมากเนาะต้องลุยามเลยเนาะมันชีดีบ่าวดาเราอันนี้จะลิทุกบ่าပြောမှကျွန်တော်တယ်လီဖုန်းချိတ်တိုင်းတယ်လီဖုန်းပေါ့ကျွန်တော် assistant ဆိုဒီ CRM ကို link ပေးနေပါတယ် assist တွေအကုန်လုံးအလုပ်လုပ်လို့ရတယ်ဒီမှာကျွန်တော် blind spot ဟို blind spot ပါမယ်ပြီးရင်ကျွန်တော် link ပေးပေါ့နော် link ပေးကကျွန်တော်ဒီမှာပါမယ် link ပေး assist ပေါ့နော် link ပေး assist ကပါလိုက်ရင်ကျွန်တော်ဒီတိုင်းကမှဒီမှာဒီ link ပေးကဟိုဟာလေးလမ်းချော်တာတို့ဘာလို့မှအလုပ်လုပ်တဲ့စနစ်လေးပေါ့ကျွန်တော်ဒီ line နေမှာအခု line ကိုအိမ်ငိုက်ပြီးတော့ lamp ချက်ချက်ချော်သွားတော့ဘာလို့ဆိုအချက်ပြပေးရအောင်အဲ့ဒါလေးတွေ့ရတယ်။ဒါကျွန်တော် adaptive cruise ကိုဘယ်လောက်ကီလိုမီတာပါအာဝါနဲ့သွားနေလဲဆိုတာပြရတယ်။ဒီက assistant ပြရတယ်။ auto light နဲ့ကကျွန်တော် auto light နဲ့အလုပ်လုပ်တဲ့ဟာလေးပြရတယ်။ဒါအပြင် degree လေးပြမယ်။ကျွန်တော်ဒီထဲမှာဆိုရင်လောစရာကျွန်တော်ဒီ WeChat နဲ့အလုပ်မလုပ်သေးတဲ့အတွက်ဒီ gas mode နဲ့ပဲ။ Flight 使用的旅客请有到，来接下。ကောအလင်းအလင်းချင်းချင်းရအကူကျွန်တော်ဒီကင်မရာတွေဘာတွေအလုပ်လုပ်တာ360ကင်မရာတို့ဒီကျက်မှာထူးခြားချက်ကကျွန်တော်တို့ဒီအခုဒီမှာကျွန်တော်တို့ AVM ဆိုတာ360ကင်မရာပါတယ်ပြီးအော်တိုပါကင်စနစ်ပါတယ်အော်တိုပါကင်ဆိုတာကျွန်တော်တို့ဒီထိုးလိုက်ဟိုဘယ်လိုပြောမလဲနောက်ညင်းညောင်းနေရှိတဲ့နေရာတွေမှာ line တွေမှာရှိတဲ့နေရာကျွန်တော်တို့ဒီတကယ်ဟို shopping center တွေတို့ဒီ line တွေမှာဒါတော့ကျွန်တော်ဒီအထင်ကြီးက line တွေမှာတော်တော်များများစီးမင်းလေးပါကင်စီးမင်းတွေမတားထားဘူးပေါ့နော်သူကစီးမင်းရှိတဲ့နေရာကြီးဆိုရင်သူအလုပ်လုပ်သွားပေးတယ် auto parking ထိုးရုံပဲဒါ main လေးတချို့ parking ထိုးရခက်တဲ့ main လေးပါညာဆိုရင်တော့ဒီလိုမျိုးကတော့အသုံးဝင်တယ်ပေါ့နော်ကျွန်တော်ဒါတော့ကျွန်တော်တို့ဒီ sonar ပေါ့နော်ဒါတော့ parking sonar ပါမယ်ကျွန်တော်ဒါ DI display ကို off လုပ်ထားလို့ရတယ်ဒါကျွန်တော် aircon display ကိုတော့ digital နဲ့ပေးထားပေးတယ်ပြီးရင်ထူကြတာကနောက်ထပ်ထိုင်ကုန်ကိုအပူအေးပါမယ် sharing heater ပါမယ်အဲဒါထိုင်ကုန်အပူပါမယ်ကျွန်တော်ဒီမှာဆိုရင်အေးပေါ့နော်ဒါဒီဟိုထဲမှာကျတော့ video ထဲမှာကျတော့နည်းနည်း digital ရဟိုပါပြတာ display ရနည်းနည်းခါနေပုံစံလေးရှိဒါ auto ကတော့ AC auto လေးပေးထားရှိမယ်အပူအေးရှိမယ် driving mode က eco mode နဲ့မောင်းရင်ကျွန်တော်ဒီမှာနှိပ်လိုက်ရင်ဒီမှာ eco mode လေးပေါ်လာမယ်ကျွန်တော် sport နဲ့သွားခြင်းဟာပေါ့ဒီကထိုးလိုက်ပြီးတော့ဒီဘက်ကိုထိုးလိုက် sport mode ဆိုတာလေးဒီမှာ sport mode လေးပါမယ်ဒါ sport mode ပေါ့ဒါ parking ပြန်ထိုး parking ပြန်ထိုးပြီးတော့ဒါ poster smart key poster က engine start stop system ဒီမှာပေးထားတယ်
ပြီးရင်ကျွန်တော်တို့ဒီမှာ parking brake ပေါ့နော် electronic brake ဟို electronic parking brake ကဒီမှာပေးထားတယ် hand brake ပုံစံပဲပုံမှန်ဆိုရင်တော့ကျွန်တော်တို့ဒါနည်းနည်းလေးအရှိန်နဲ့ဆိုးထွက်လိုက်ရင်တော့ဟိုဆောင်းထွက်တော့ဖြစ်သွားပြန်မယ်သူ့ကိုပုံမှန်တော့ချပြီးတော့မှနေဟိုထွက်မယ်ဆိုရင်တော့ okay ဒါပြောမှဆိုရင်ပိတ်လိုက်တာနဲ့သူကဆက်တက်လိုက်တာနဲ့ပြန်ဖွင့်ရင်သူက auto parking ကတော့ဟိုပြောမှဆိုရင်တော့ hand brake ကဆွဲပြီးသားဖြစ်နေမှာပဲကြောင့်ဒီမှာပြောမှဆိုရင် infotainment ရဲ့infotainment စနစ်တွေကိုတော်တော်များများဒီ cloud တွေမှာပေးထားရများတယ်ကျွန်တော်ဒီ CRM ကနေမှ volume control တွေစနစ်တွေကိုဒီကနေအလုံးလုံးလို့ရလို့ဒီ TV ကနေလည်းဒီ AV auto parking ပုံနေတော့ဒီ AV ကနေလည်းကျွန်တော်တို့ဒီ digital ကနေမှလည်းဒီ music တွေဘာတွေကိုအလုံးလုံးလို့ရတယ်ကျွန်တော်ဒီမှာဒါ bluetooth မှာ USB မှာ online မှာကျွန်တော်ချိတ်ပြီးတော့မှတခြင်းနေနားဖောက်လို့ရတယ်ဒါအခုဒီအောက်မှာဆိုရင်လည်းကျွန်တော်တို့ volume control ပေါ့နော် volume control အပေါ်အောက်ဒါအတင်းချလုပ်လို့ရသလိုဒီကနေမှလည်းကျွန်တော်တို့ဒီ cloud ကနေမှလည်းကျွန်တော်တို့အကုန်အလုပ်လုပ်လို့ရတယ်ဒီပြောမှဆိုဘယ်လိုခေါ်အောင်အဝိုင်းလေးပဲခေါ်အောင် BMW တို့ဘာတို့မှပါဒါတော့ကျွန်တော်ခေါ်တဲ့ဟာနည်းနည်းအားနည်းချက်ဖြစ်နေတာဒါပြောမှဆို magnetic shift type ဖြစ်သွားပြီကျွန်တော်တို့ဒီ electronic ပေါ့နော် electronic shift type ဖြစ်သွားပြီ gear manual နဲ့ကျွန်တော်ခုနှစ်ချက်ထိမောင်းလို့ရတယ်ဒါပါဝင်မယ်ပြီးရင်သူ့ရဲ့ထူကြချက်ကကျွန်တော်တို့ပါဝင်လဲဆိုတော့ဒါနေဘက်ဆိုရင်ကျွန်တော်မမြင်ရဘူးညဘက်ဆိုရင်ဒီကားရဲ့ဟိုမှာတွားပြီးတော့ဖိုင်ကဲတွားမယ်ကျွန်တော်ဒီမှာလဲ digital cluster နေမှာဒီ digital infotainment နေမှာကျွန်တော် aircon နေပါရို့ဒီအောက်ကပြင်အပေါ်မှာလဲလုပ်လို့ရတယ်ဒါ ambient ဆိုတာလေးကပါတယ် ambient ဘာကွာလဲကျွန်တော်ဘေးဘက်တည်းဒီ dashboard တည်းရဲ့ဒီကာလာတွေမှာကျွန်တော်ဘေးတကားတွေမှာအနောက်တကားတွေမှာတော့အယောင်နေပေါ့နော်အယောင်နေဟုတ်ဒါနေဘက်ဆိုတာမမြင်ရအောင်ဖြစ်တခြားကြည့်ရင်မမြင်ရအောင်ဖြစ်နေဘက်တွေမှာဆိုရင်တော့မမြင်ရအောင်ညဘက်တွေမှာအယောင်ကိုကျွန်တော်အခု10အောင်ထိကိုကြိုက်တဲ့အယောင်ပေးလို့ရတယ်ကျွန်တော်တကားပွင့်လိုက်ရင်ဟုတ်အယောင်ပြောင်းသွားမယ်တကားပြန်ပေးလိုက်ရင်အယောင်ပြန်ဆင်းသွားမယ်ဒါပြထားပြီဒီမှာဘာလဲဆိုတော့ကျွန်တော်ဒီမှာအနီအောင်လေးဒီ ambient light ကကျွန်တော် illustration ပေါ့နော်အကောင်လေးတဲ့ဒီ bike bike တွေပတ်ပတ်လေးမှာပြထားပြီပြီးရင်ကျွန်တော်တို့ဒီဘက်မှာဒါ camera အထဲမှာ camera တော့ကျွန်တော်ဒီမှာတော့အသုံးဝင်မှမထင်ဘူးဒါကတော့ကျွန်တော် sensor ပေါ့နော်အတွင်းထဲကို sensor ပေးထားတယ်ဒီဘက်မှာဆိုရင် drive recorder ပေးထားတဲ့အတွက် black box တွေဘာတွေရအစထပ်ထည့်စရာမလိုဘူးကျွန်တော်တို့ထူးခြားချက်ကဟို Beijing car ဆိုပြီးတော့မှဒါ SOS ပေးထားရတယ်ဒါပေမဲ့ကျွန်တော်ဒီမှာတော့တုံးလို့တော့မရပါဘူးဒါ SOS တင်ကကြတော့အေးဖို့ပေါ့နော်အေးဖို့ဖုန်းခေါ်ရစနစ်ဒါကကျွန်တော်ဒီ panoramic view ကိုဒါအိုးနောက်ထီကိုဘောကနေဖွင့်ပြီးပေးလို့ရတယ်ပြီးတော့မှကျွန်တော်နောက်တစ်ချက်ဒီဘက်မှာထနေမယ်ဆိုမှဒါ sound sound ကိုလည်းပေးထားတဲ့အတွက်ကျွန်တော်ခီးရီဘာတွေထွက်တဲ့ခါကျရင်ကျွန်တော်အမိုးပေါ်မှာသွားပြီးတော့မှဒါအမိုးလေးဖွင့်ပြီးတော့ပေါ့နော်ဟိုလှုပ်လို့ရတယ်ပေါ့ပြောမယ်ဆိုရင်ဒါကျွန်တော်တို့အနောက်ကိုတစ်ချက်ကြီးကြီးအောင်ဒါနောက်ကြီးငယ်ကြီးကြရင်ကျွန်တော်ဒီဟို2 box ပေါ့နော်ဒါ PC ထည့်တဲ့နေရာကလည်းဟို3 liter လောက်ဆန်ပါတယ်3 liter လောက်ဆန်တယ်ကျွန်တော်ဟိုအထဲမှာပြောမယ်ဆိုတော့ PC တွေဘာတွေစားစားတိုင်းနေနည်းထည့်ထားလို့ရတယ်ပေါ့နော်ဒါအခုကျွန်တော်ဒီဘက်လက်တင်ပါလဲဒါတော့စနေနဲ့ဟိုဒါတော့စနစ်ကိုပြထားရရှိတယ်ဒါတော့တခုဟိုဖြစ်တယ်ဆိုရင်အဲ့မှာကြည့်လို့ရတယ်အားဒီမှာခွက်ကကျွန်တော်တို့ကပ်ဖို့တာဒီမှာအပေါ်မှာနှစ်ခွက်အောက်မှာနှစ်ခွက်ထည့်ထားလို့ရတော့အလေးခွက်ထည့်ထားလို့ရတယ်လीတွေ့ရတယ်ဒီကပ်ဖို့တာလည်းတော့ rubber တွေပေးထားရတဲ့အထုပ်တွင်းကလည်းနည်းနည်းလေးဘယ်လိုပြောမလဲချော်ထွက်မနေဘူးဗောနော်လှုပ်တဲ့ခါကျရင်ကျွန်တော်ဒီ can coffee ရှိရဗောနော် can coffee ဆိုတာ can coffeeCoffee ဘူးပေါ့နော် Coffee တန်မှုတွေကြာရင်တော့ပြောမယ်ဆိုငိမ့်နေငိမ့်နေမှာဒီအပေါ်ကခွက်ကတော့နည်းနည်းလေးလုံနေမှာပေါ့ဒါနည်းနည်းချောင်နေတဲ့ခါဒါဒီမှာလည်းတော်တော်လေးကြည်ရလေးတွေ့ရတယ်ဒါအပေါ်မှာလည်းပစ္စည်းထပ်တင်လို့ရတယ်အသုံးဝင်တယ်ပေါ့နော်နောက်ကိုတစ်ချက်သွားကြည့်ရအောင်ဒါနောက်မှဆိုရင်လည်းရရရအနောက်မှာဆိုရင်လည်းဒါအနောက်ကျွန်တော် air con fan ပေါ့နော် rear air con fan ပေးထားတယ်အနောက်မှာ USB တစ်ပေါက်ပေးထားတယ်ကျွန်တော် drive charger နဲ့ drive charger နဲ့ကျွန်တော် USB ဒါအပေါက်ထိုးထားပါတော့ကျွန်တော်ဖြိုးပြီးတော့မှဆန်းကြည့်တာဟုတ်ပြီအနောက်မှာလည်းကျွန်တော်ဒီလက်ကင်တွေကအစ
ลกไงเนี่ยซะจะ one dash auto ก็เนาะแต่ปัจจัยในไลน์นะแม่ auto จ้าไหมจะลองเอาติดเชสวยในไลน์นะแม่พอจะดรอไหมถ้าตัวเราแม่มาเรามาปาเลยมาปาไว้เนี่ยฟีเจอร์เลยปาลาเลยตัวยาเลยแล้วลักไงอะไรเราดูไหมตัวเราใครไงแค่ไหนตรงลุยยาละอันนี้อันนี้เป็นตรงละมาจู่ว่าไหนกูบอกเนาะจู่ว่าละจู่ว่าเนาะจู่ว่าเนาะได้มาใครมันเดียวมั้งบอกนั่นเป็นตัวเราจู่บอกโลเซนจิมาเบก้าโอเตียมใครไม่แข็งน้ำมาเราจะเอาเปียกๆได้ไหมเราจะเอาฟีเจอร์เลยส่วนนี้จะเอาชิ้นอินเนียร์นี้จะชัดที่อ่ะอินเนียร์งั้นมาส่วนนี้ตัวชอบอะไรปีทาร์เลยพวกมันส่วนนี้จะเอาเท่าไหร่เนี่ยเว้ยเท่าไหร่เนี่ยเว้ยปีทาร์เลยส่วนนี้ถ้าคุณส่วนนี้จะเท่าไหร่เนี่ยว่าอินเนียร์งั้นชอบอะไรปีทาร์เราจะเอาเพื่อนไปดีใจเลยคุณเลยก็เหมือนเลเซอร์การีมาเป็นยาฟีเจอร์ลีเทดาบีเนี่ยอินยิ่งส่วนนี้จะเรา 1.5 กูตาบูเนี่ยปีท้ายเนี่ยตัวอินยิ่งนั่นแปลว่าจะเราดีซับการีเว้ยซับสวีเดนบ้างเนาะอินยิ่งนี่มาปีท้ายเนี่ยไอ้ยี่โน่จะเรา855มาดี BNC 855มาจะเรา A151อินยิ่งแน่ละเลยที่มาจะ A158 D1H ดูเยอะมาก A156อินยิ่งแน่ละตัวมีเงาเองจะเรา 1.5 ตาบูมีมีเงาเองเตียนเนี่ยชุดเสื้อกองฟ้าเนี่ยไอเตียชุดเสื้อโอ้ไอวันไฟวันมาจ้ะจังเตียชุดเสื้อเราไปด้วยเนี่ยดาบย้อมเป็นเสื้อเสื้อกองเราไว้โอ้จังทุกวันดีรู้ทุกวันไฟเราเนี่ยยี่มีอะไรก้าดูยูก้าบ่เนาะยูอินยี่ทุกวันดีรู้ทุกวันไฟเราเนี่ยยี่มีอะไรก้ามาไปได้อินยี่ลงมือไปบ่ก็เป็นดาบวิจิตรยังสบิบีท่าชีเนี่ยเราแปลกะลีลงเนี่ยอินยี่โมมาเลยอินยี่เนี่ยไม่ยี่ท่าบีเนี่ยเราแปลกะลีลงตาบุญเนี่ยบอกเนาะเวลาบีเนี่ยเนาะอีซี่อยู่ดีอีซี่อยู่เนี่ยจะตัวโพสต์ตรงหน้าบีเนี่ยโพสต์ตรงหน้าบีเนี่ยเมย์ไชน่าส่วนเมย์ตัวโพสต์ก็เลยไชน่าอันนี้เนี่ยตรงหน้าลีโอ้เนี้ยไปเลยตัวไชน่าก็ตัวเราเมย์เมย์มาโพสต์ก็ตรงหน้าบีเลยบอกเนาะแต่อีซี่อยู่ดีตัวดีก็ต่อมาตัวเนี่ยจะเปลี่ยนมาส่วนบีดีเซมดีดีเซมดีเนี่ยบอกเนาะบีเอซีดีเซมดีเนี่ยตัวเว้ยถ้าอินยังไงปูกาบายเลยเทิดอาบีเนาะเนเนลีเลเซอรี่เซนเนี่ยเปียวหมดเนาะเลเซอรี่เดี๋ยวมาย่าได้ฮาลีเนาะตลอดแม่ๆป่าเลยขายอะไรปิวอะไรเลยอาเซียนบีเลยโซโซว่าไทยโอลีมาส่วนเลยจะรอดีซีเมมโบรีไทยโอโมดาลีส่วนเลยตัวงั้นมาจะรอดีเอเยนว่าส่วนดีชีเออนาวเออโปเอเอาเย่ดาโฟว่า3 way4 way บ่เนาะดา6 way ပြောมาเดี๋ยว3 way 3 4ဆို10 way ซาเซมิโอလောက်ကိုຕົ້ມလို့ရတယ်ซอฟต์แวร์เลดาတွေပေးထားတဲ့ထိုင်ကုန်အပူကြီးอ่ะဒီအပေါက်တန်းနေဒီတွေပါမယ်အရှိဟိုဟာတွေပဲပေးထားတယ်အနောက်ကိုတော့မပါဘူးကျွန်တော်ကားတော်များများမှာချိုင်းနာကားတော်များများမှာဟိုไทโกมอเตอร์เนี่ยตะဖက်တယ်ပါများတယ်နောက်တစ်ဖက်ကိုမပေးထားဘူးသူကတော့နှစ်ဖက်လုံးကိုဘယ်လိုပေးထားလဲဆိုတန်ဝေးပေါ့เนาะတန်ဝေးပေးထားတာတန်ဝေးဟို sorry ဒီဘက်မှာတော့8ဝေးပေါ့เนาะကျွန်တော်တို့အပေါ်အောက်ချိန်တာလေးတော့မပါတော့ဘူးဒါဒီဘက်ကိုတော့8ဝေးဖြစ်သွားတယ်ဒီဘယ်လိုကျွန်တော်ကြောမီကိုနောက်ကြောမီကိုအဖောင်းပြုတ်လေးတွေကတော့လုတ်ပေးထားတွေ့ရတယ်ဆိုကျွန်တော်ဒီဒါတော့ကျွန်တော် T7 ကိုရှင်းပြသွားတယ်ကျပြသွားတဲ့နေရာမှာကျွန်တော်ဒီဈေးနှုန်းက48ပေါ့နော်428သိန်း plus ဝင်ဝင်က17သိန်းရှိတယ်ဆိုတော့ဒီလအတွင်းမှာဝယ်မယ်ဆိုရင်ဒီလအတွင်းဒီလကျွန်တော်ဒီဝင်ပါနေမှာဒီဈေးပါလားတလအတွင်းဝယ်ယူမယ်ဆိုရင်428သိန်း plus 17သိန်းဝင်ဝင်ကနေမှာကျွန်တော်အခုရွှေပြားကန်ဆန်ရွှေပြားတွေပြိမဲ့ပြင်18သိန်းမို့ရှိတယ်ဟိုရွှေပြားနဲ့ပေါ့နော်ရွှေပြားအပါအဝင်18သိန်းမို့ရှိတယ်လက်ဆောင်တွေကိုအများကြီးပေးရမှာပြလို့တို့ BIC Mega Star ကိုလာပြီးတော့ကြည့်လို့ရတယ် That's right မောင်းကြည့်လို့ရတယ်အဲ့အထဲမှာကြိုက်တယ်ဆိုရင်ဝင်ပြီးတော့မှရပါတယ်အခုကားကတော့ကျွန်တော်တို့တစ်လပိုင်းတစ်လလောက်ဆိုရင်တော့ကားကိုအပ်ပေးနိုင်မှာဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်